Daya ayam bhujaya aumbya Dine tadana do ne natau ngaya li se naku Koza degya tatam tongya chak sebi ne piyato la zan chau ya Tatam kuya kuze shiku ne disembala na se tongya Udahune nya a che yang go die, tengan jom yu sachau yakwe abide. Uda wiyawisa dama yongji adonai. Sajim yu jimba ado dama puza. Mengala gamune, konajim yu jimba ado. Patam puza, mengala gamu, a jombi we gamu de ya chuza bilo ato jare akama, a maya pwe a pipi. A new modena, a pipi, and dama dana, dama, less how a pipi, ocha ado. Patam jizu swayi tu de yab. Kudla dama, kudla da dama da ubani de a pisi na pisi ya. Kudla dhamma kamo sa amyate yate. Kudla dhamma da kamo sa amyate yate. Ubanidya bisi na bhagat ubanidya bisi atati tupya. Bisi ya ubhagara gwabhi patira au thakpanto aphin jizu pyurati. Adi patan jizu sanyi tujan jizu vaya kaunzwa madwe pshaya bhabe tati. We need tauta abhidhamma abhidhamma dhambhama. Patan sura abhidhamma pitaka dhamma pada. Takava loma abhidhamma twangare tanji nyamma tanangane shibale. Abhidhamma abhiya sa nala nangwen shito tanjiri, taniyabhi yaranami lo koyame tanjiri. Takava loma miyamami taku deme shivale. Patansura abhidhamma dhamma pavane. Nyamariha patane teyyan nijarabe. Kledunga liri ti tejo tenane telo. Patansugari biolo. Sekali biola dong nato akamyane chanone ya patansajau duya ya aume sekado. Patansugane kanganyanya biolo ya. Kamyane chanone ya patansajilo duya ra vyane. Patansugari gu mengala sekali nene te piro wanda aya jiji lenle. Tadda jua jua shun shun lanle biol jare vya. Patan denani, Birma denani, Yamabima. Tadana went dancing Hamiada, Maka, Luwaja, Muganda, Muganda Miriati, Kaledu Miriati, Piana, Biro, Amadama, a John one neighbor. Toto, Patama, a Jejiba, Nanda, Naya, Patama, Je one. Eri Patan Jani, Nangana, Denze, Abin. Piala miao miaza to tada dhamma, chum tada dhamma ngā obshire. Miao jive patanaya. Che lai lu siye, ananda naya. Sawa baya cham si da, niri. Che tala, che wa miro pola de. Daya. Ara wa mi miro wa, onda aya puzo jare. Yote boko miaga le, yo jare. Nare boko miaga le, na jare. Naya kere dia, tadana kwe piyau to, ayyen song kwe piyau maha patama. Piriwa dhamma dhamma abhidhamma abhidhaka ga ayyen song kwe maha. Abhidhamma abhidhaka dhamma le, patan chanji ga ayyen song kwe piyau maha. Eri kwe piyau me dia, mimiru ga, tui kai chong kai maha wanda aya tata tati piti tatwene, buzo jara, mimiru nari le, Yerana nari pibo. Amya duga jana yare bukuri nari da yerana nari pibo. So adi yao yujara. Piya leke, nao ashe leke. Kao yujanda jadiye mengala miyale yashi.
ကုသိုလ်တရားကကုသိုလ်တရားအာကျေကျေပြုတယ်ဥပနိတရားပစ္စည်းမှာကုသိုလ်ကကုသိုလ်အာကျေကျေပြုတဲ့အထက်မှာဒီမှာပြောလိုတာကသုဒ္ဒန္တတယတိလတ္တသုဒ္ဒတ္တသာဂတ္တပညာယဥပနိတရားပစ္စည်းနာပစ္စယသုဒ္ဒံဇာနအာညာကမ္မတရားတိသုဒ္ဒံဇာနအာညာမြတ်တရားတိ တတယယုံကြည်လက္ခဏတတံထူခြားတတ္တဆိုတဲ့တရားအားလည်းပါတိလတ္တလူဤအလှဘဝစီကံတိလဆောင်းအမြတ်တရားအားလည်းပါသုဒ္ဒတောဇန္နအညာသုဒ္ဒဆိုတဲ့မြတ်တရားအားလည်းပါသကတ္တဆွံကျဲတကအမြယညာဌာနဆိုတဲ့တရားအားလည်းပါပညာယဟောတွေးတိတွေးခင်စေဝိဟေတွေးမံကအတိညာဆိုတဲ့ပညာတရားအားလည်းပါ ဥပါလိတရားပစ္စည်းနံပကတုပါဏိတရားပစ္စည်းအတ္တိထူဖြင့်ပေဇယဥပကာရကောဖြစ်ပေါ်တည်ထောင်ထောက်ပံသောအခြင်းကျေးဇူးပြုတတ်သည်ဟောဒီပဋ္ဌံကျေးဇူးစွာဟိထူကြောင့်ချီးကျူးပွဲရာကောင်းစွာမသွေဖြစ်ရပါပေတည်း Pathan Tani Chaya Kudo, Pathan Yatumia Kudo, Pathan Buzo Baji Tiang Sawelo, Pavo Lare Kudori, Tukta, Sura Tukta, San Aga Ne Biro, Yaturi, Naduri, Chaturi, Sawaturi, Pogo Mommyo Miazwadi, Yet Nandama Kuto Tayari, Pavo Lare. Tata tila tukta saga pinya ngamyo, kaumu ngamyo, tupwa lanayne. Taradiyari le tapwa bwa pila nene, tula nene. Kujian tila, tuta wajam bibiro, pipo lanayne, tupwa lanayne, tuta. Diyoto bukuya tuta ganibyo, diyoto bukuya tuta ah. Pipo ah. တိတအောင်တို့ဘောအောင်ကျေးဇူးပြုနိုင်တဲ့စာကယခုလိုဒုဒ္ဒဝဲဝဲကြောင့်ပြည့်ပြည့်အလုဒ္ဒနာတွေနှောင်များစွာပြုလို့အထောက်ကြရလို့ဌာနတွေလည်းအများကြီးဖြစ်ပေါ်အောင်ကျေးဇူးပြုပါတယ်မိမိတို့ရဲ့ဒါနထူးခြားချက်ကလေးကသာသနာအတွက်အကျိုးများစွာသာသနာကိုမိခွယ်ခွင့်ရတယ်တရားအရေးတွေတောက်ပြောင်းလေ ส่วนเจตกะอเมยญาณฐานะโซเรเตยตุฏฐะกะณีปิรตานะปอบุลาอ๋อเลเจซุปิゅเลปัญญายะอ๋อยุเรปัญญาเถิงเถิงเดปัญญาอะต้องฉะเดปัญญาโลขอโซยะเดปัญญา 3 กุตุตัมโมนาเลเลกุตุโลยาราเปียวเลเวเปียดูโลกะจีจีบ่เปียเปเนียมะซูงวยยีจีเยสุดาชีรันเตบิมาสกาเปียวณีจาราเปียเปกิสะมะมะซูเปเนียมะมะซูงวยยีจีหาชีรันเตบิมาสกาเปียวณีเดอะยาบาดาลิโลจินโลกะขะมะซูโดเลเปปัสสะปัสสะจีงวยเปตองนาเวดาลิเปลี่ยนจินโลกะขะมะเปปัสสะ ဒါလေးဒီလိုဖြစ်ခြင်းလိုပါခင်ဗျာပေးပိုင်စာဒီနေရာကဒီနေရာရောက်အောင်သွားခြင်းလိုပါခင်ဗျာပေးပိုင်စာပိုင်စာညှိတောင်းနေတာပဲနေရာထဲမှာငွေရေးကြီးဟာရှည်ရန်တင်းပြီးမှစကားပြောကြတယ်ပိုင်စာခြင်းငွေရှိရေလိုတာအကုန်ရတယ်ပိဿအကုန်ပြင်းနိုင်တယ်စတိဖြင့်နားလည်ထားကြတော့ပိုင်စာခြင်းငွေကိုရတဲ့နေနဲ့တရားနဲ့ဤတန်းနဲ့ရမယ်ဆိုရင် ရှာကြဖွေးကြစူးကြဆောင်းကြပေါ့လေပါဇက်ကပြောလို့လည်းပဲသူ့ပဲရှိတဲ့တင်းဒီမှာစကားပြောကြတယ်ဒါမျိုးလို့ပေါ့ဗျာမိမိတို့ဟာဩတို့တန်တရာခရီးတယ်ဒီပါလားလို့ပြတ်သားစွာသိထားတဲ့လူတယောက်ကိုယ်တော်ရေးကိုရှိတဲ့တင်းပြီးမှစဉ်းစားရတယ်ဗျာငါဟာတန်တရာခရီးတယ်တယောက်ပါလားလို့ Buddha
Adinyan Pyadaswa Pabolo Lare Ngatandaya Kheite Teyaupe Kole Thema Pashidale Khanda Shire Pesi Shire Ato Chok Naku Shire Khanda Shire Pesi Shire Todo Apayin Petara Takuma Mapa Kuwata Apayin Daunin Ali Tua Apayin Bima Mpaywala Kuma Khanda Shire Pesi Shire Todo Apayin Petara Takuma Mashi သူတို့ပြောပုံလေးကြည့်စမ်းကျွန်တော်တို့ခဏလာတာပါခင်ဗျကျွန်တော်တို့အဲ့တယ်တွေပါခင်ဗျကျွန်တော်တို့အချိန်တန်ပြန်ရမှာပါခင်ဗျကံကောင်းတဲ့ခင်ဗျကူညီမလို့လာခဲ့ကြတာပါခင်ဗျအချိန်တန်ရေကျွန်တော်တို့အားလုံးပြန်ရမှာပါခင်ဗျဟောအဲ့တယ်တွေဆိုပဲအငှားတွေဆိုပဲကိုယ်လေဓမ္မခန္ဓာရှိတဲ့ပစ္စည်းရှိတဲ့သို့သောအပိုင်းတစ်ခုမှမဟုတ်ခဏငှားထားတဲ့အငှားတွေခဏလာကြတဲ့ဧည့်တယ်တွေ ဒီလိုဆိုရင်ငါတန်တရာခီးတဲ့တယောက်ပါလာလို့ညာမြင်ရှင်းပြီးမှနေတဲ့ပုဂ္ဂိုလ်တွေတန်တရာခီးကနှိပ်ပါမရောက်ခင်ရွေးရွေးချက်ဥတည်ချက်ရှိထားပြီးတာပုဂ္ဂိုလ်ဖြစ်ရင်တော့ဝေးပါဝေးရှိကရှိကျန်ကကျန်အစင်းတက်ကများအန္တရာကအလုံးပေါ်တန်တရာခီးတဲ့ဒီမှာခလုတ်တိုက်စရာကလေးခုရှိတယ်ဗျဖြစ် โอนาเตะခလုတ်တဲ့ချော်လဲစရာကြီးကလေးခုရှေ့သွားရင်ရှေ့သွားရင်ဒီခါတည်းချော်လဲလို့ကမောက်ကမာတွေဖြစ်ပြီးရှေ့မသွားနိုင်တာလဲအများကြီးကြတန်တရာခီးတဲ့ဒီမှာစုစရာစုကတုံးချောင်းလောဘရဲ့ဒေါသရဲ့မောဟရဲ့ရှေ့သွားရင်သွားရင်လည်းလမ်းရောက်တော့စူးစူးကြရှေ့မသွားနိုင်တော့ဘူးမတွင်းကြတော့ဘူးစုနှုတ်နေရတာနေကိုကမောက်ကမာတွေဖြစ်လို့ တန်တရာခီးတဲ့ဒီမှာလမ်းခီးမှာမိစရာညစရာညွတ်ကွန်းကနှချောင်းအဝိဇ္ဇာနဲ့တဏ္ဏညွတ်ကန်းကြီးဝန်တက်နေပြီလို့ညီညီတို့ချလဲချလဲနဲ့ရှေ့သွားရင်လည်းနောက်ပြန်ရောက်ကမောက်ကမာတွေဖြစ်ရအဲ့လိုဆိုတော့ရှိရရှိကျန်းကကျန်းအစဲအတေကများအန္တရာကအလွန်ပေါ်ဒီလိုတန်တရာခီးရှိခြင်းမှာ ဒါနာရိခါထုတ်တလောက်ပါမစေအေးရမှာမစဉ်းစားလို့မဖြစ်ဘူးလေဒေတန်တရာခေရှိခြင်းမှာဒါနာရိခါထုတ်တလောက်ပါမလုံလောက်မစေအေးရမဲ့ဒေတန်တရာခေရှိခြင်းမှာသီလစွမ်းအားခါတလောက်ပါမစေအေးရမှာတမာတိဝိပဿနာဆိုတဲ့ဘောကောင်ဒီကတလောက်ပါမစေအေးရမှာညာရှိတူကတော့လေးလေးနက်နက်စဉ်းစားရတယ်ဗျာမနေ့ပြန်အတွက်တောင်မှ တွေ့ရခြင်းရစဉ်းစားရသေးတယ်ဆိုတော့ဒီခရီးရှိရအတွက်မစဉ်းစားလို့မရတော့ဘူးနောက်နှစ်အတွက်တောင်းမှစဉ်းစားကြရသေးတယ်ဆိုတော့တန်တရာခရီးရှိအထိနောက်ဆုံးဘဝလွန်မြောက်ရေးအထိဧကံစဉ်းစားကြရတယ်ဒါကြောင့်မဟာတန်တရာခရီးတဲ့တယောက်ပါလာလို့တည်ထားတဲ့ပုဂ္ဂိုလ်ဟာကုသိုလ်ရေးရှည်တန်းတင်စဉ်းစားရတယ် ဒါကြောင့်ပရိသတ်ကောင်းသူတော်ကောင်းနေကုသိုလ်ရေးရှည်တန်းတင်စဉ်းစားနေကြလို့ပဲယခုလိုဒါနာတွေလုပ်ရတာပျော်လို့ဝေယဝိဇ္ဇာတွေလုပ်ရတာပျော်လို့ကုသိုလ်တန်ဖို့တည်တယ်ကုသိုလ်ရပျော်တာပေါ့ပိုက်ဆံတန်ဖို့တည်တယ်ပုဂ္ဂိုလ်ပိုက်ဆံရပျော်မှာပေါ့ကုသိုလ်တန်ဖို့တည်သူကုသိုလ်ရတော့ပျော်ကြမှာပေါ့ယခုလိုကြည်လာကျင်သုံးကြရတာပဲယခုလိုတရားနာကြရတာပဲပဋ္ဌာန်းတရားတွေနာကြရတာပဲ ယခုလိုအတိပညာရအောင်ကျူးစာအထုတ်နေကြရတာပဲပြောလို့ကုသိုလ်တန်ဖို့နားလည်တာလို့ပါဒါကြောင့်မလို့ကုသိုလ်တရားကိုလိုခြင်းလို့ဝမ်းမြောက်ဝမ်းသာကြည်ကြည်လင်လင်ကောင်းမှုတရားကျူးစာအထုတ်ပြီးတော့နေကြပါတယ်တရားတတ္တရာယုံကြည်လက်ခံထက်တန်ထူးခြားတတ္တာဆိုတဲ့တရားအားလကောက်တုတ္တာကနေပြီးတော့ယခုလိုတရားနာကြခြင်းပေါ့ပဋ္ဌာန်းတရားနာကြခြင်းရောယခုလိုနိဗ္ဗာန်ရောကြောင့်တရားကောင်းနေနာကြခြင်းရောပေါ့ အဲ့ဒီတရားကနေပြီးတော့တရားတရားရဲ့ပေါ်အောင်ကျေးဇူးပြုတယ်တရားရဲ့အဓိကဂုံချမ်းပစ္စည်းကိုရှာစမ်းကြည့်စိတ်ကောင်းစိတ်ကောင်းကိုဘယ်သူပေါ်ထုတ်တယ်လဲရှာကြည့်တတ္တာတရားတရားဟာလူကိုထဲဝါကြည့်တယ်ဗျာဂုံရှိကြည့်တယ်ဗျာဒီပုဂ္ဂိုလ်တကယ်တရားတရားကောင်းတာဗျဆိုရင်ပိုက်ဆံပေးလို့ရလည်းနဲ့ဂုံမဟုတ်ပါဘူးဗျာ ပိုက်ဆံပေးတာတည်းလဲခုံတက်သွားပါတယ်ဗျာဝန်သာစရာကြီးပါအတက်သွားတယ်လူကိုအခါနဲ့ခုံကိုမြင့်သွားတာဗျ
ဒီဘုဂောတကယ်တရားတရားနဲတာဗျာခေါင်းဝင်ရိုက်တာတဲ့နာတယ်ဗျာကောင်းတဲ့ခေါင်းအကုန်ဖြတ်စီးပြလိုက်တာဗျာသူမှကောင်းတာဘာမှမရှိတော့ဘူးလို့ပြောတာဒီဘုဂောတကယ်တရားတရားနဲတာဗျာခေါင်းဝင်ရိုက်တာကတတ်တာအောင်မယ်ဗျာခေါင်းဝင်ရိုက်တာတဲ့နာတယ်ဗျာဒီလိုမှကောင်းတာဘာမှအကုန်ရမရှိဒီလိုဘာမှယုံမနေနဲ့ဘာမှယုံစရာမရှိအဲ့လိုစသည်ဖြင့် ကျပယ်လိုက်တာလေတူတူပဲတတတရားကလူကိုထဲဝခံရလင်းနေပြီးတော့သွားစီတယ်မင်္ဂလာတကားပေါက်ဖွင့်ပေးတယ်မင်္ဂလာတကားပေါက်ကြက်တရေတကားပေါက်ကိုဖွင့်ပေးတာကတတတရားဒါနာတွေဝင်ခဲကြပါခင်ဗျာသီလတွေဝေဒီပေါက်ကဝင်ခဲကြပါခင်ဗျာတမာတိတွေဥပဒနာတွေတရားပေါက်ကဝင်ခဲကြပါခင်ဗျာလို့မင်္ဂလာတကားပေါက်ဖွင့်ပေးတာကတတတရားလူတွေပြောကြတယ် อ่าบ่ครับอ่าอลุเตยอายันชุบตาครับกูตุไม่ลงไหนได้บ่ครับตะกาเป็ดตัวเปล่าจ๋าไปเลยตะกาเป็ดตัวတော့อ้าเหงื่อจ๋าบ่ครับมงคลตะกาบ่เป็ดแท้เลยปกโกก็อายุมันเนี่ยอกุสีปี้ท่อยันด้วยเลยอายุมันเนี่ยกูก็สีไม่จูจ๋าหูครับสียันด้วยจ๋าเลยครับเฮ้มิ้นเนี่ยก็ที่ยันที่ซังที่เยยันที่ซังกว่าเนาะไม่ต้องเลยเฮ้บ่ล้อบ่มีดีดอดามีดีมอหามีดี ချင်းကြရမင်္ဂလာတကားပေါ်ပိတ်တဲ့ပုဂ္ဂိုလ်ရဲ့စိတ်ကိုအာယုံမျိုးစုံကစီးပြီးတော့ရန်လောက်ကြတယ်ချင်းကြတယ်မင်းနဲ့ငါထီးရဲ့ရင်ထီးဆန်းกว่าတော့မီးတောက်ပြမယ်ဟေ့မီးပွင့်လို့မလို့လောကတော်သံမောဟဇရမီတွေတော့ဟုံးတောင်းမယ်ဆိုပြီးတော့စီးပြီးတော့ရန်လောက်ကြတယ်မင်္ဂလာတကားပေါ်ပွင့်နေတဲ့ပုဂ္ဂိုလ်ရဲ့စိတ်ကိုအာယုံမျိုးစုံကစီးကြတယ်ကျွန်တော်ဒါနလောက်ဖြစ်အောင်လ
ကျွန်တော်ကဝိပဿနာပြုအောင်ဖောထုတ်ပေးမှာပေါ့ခင်ဗျကျွန်တော်ကဝိပဿနာပြုအောင်ဖောထုတ်ပေးမှာပေါ့ခင်ဗျဒါလားတရားရှိသူများတဲ့ခုံရှိတယ်ဗျနေရာတဲ့မျက်နှာပန်းလှတယ်ဗျအာယုံနေရာတော့ရှိကျူတယ်ဗျအဝိညာဉ်ကပြည့်တဲ့အာယုံမျိုးစုံတွေကတော့အကူအညီပေးဖို့လို့ရှိကျူနေကြတယ်တရားတွေကောင်းမှုတွေ ဝင်ရောက်နေအောင်တကားဖွင့်ပေးတာကတတ္တတရားမအားရမဟုတ်ပါဘူးဗျကိုယ်မှာကုံချမ်းမရှိတာပါကိုယ်မှာစိတ်ကောင်းစွာကုံချမ်းပဲကင်းပြောင်းနေတဲ့အချိန်မှာပပြောင်းနေတဲ့အချိန်မှာတရားတွေဘယ်လိုလုပ်ဝင်လာကြတော့မလဲမဝင်နိုင်ကြတော့ဘူးဒါကြောင့်စိတ်ကောင်းဖို့ထုတ်တာကတတ္တတရားဟောတုတ္တကတရားတရားပေါ်လာအောင်ကျေကျေပြုတယ်တို့ပေါ်လာအောင်ကျေကျေပြုတယ် တရားတရားကောင်းလို့လည်းယခုကုသိုလ်တွေတို့လို့ရတယ်တရားရဲ့အဓိကကုံချမ်းကစိတ်ကောင်းစိတ်ကောင်းကိုပေါ်ထုတ်တာကတတ္တတရားတခါတိလကိုကျင့်တိလတရားတွေဝေယဝိဇ္ဇာနဲ့တိလထဲမှာပါတယ်ပေါ့တုဒ္ဒကတိလတွေပေါ်လာအောင်ကျေးဇူးပြုတယ်လူရဲ့အလှပေါ်ပေါ်လာအောင်ကျေးဇူးပြုတယ်တုဒ္ဒတရားတော်ဘုကုရဲ့တုဒ္ဒကလည်းတရားတော်ဘုကုရဲ့တုဒ္ဒပေါ်လာအောင်ကျေးဇူးပြုတယ် ရှိရှိတော်တုဒ္ဒကနေနောနောတော်တုဒ္ဒပေါ်လာအောင်ကျေးဇူးပြုတယ်။ဇာကအလုဒနာကောင်းမှုတွေရအောင်ပြုလို့အားထုတ်နိုင်တယ်။တချို့နေရာတွေကြတော့ဇာကဟာဒါနလောက်ပဲပြောတယ်။တချို့နေရာတွေကြတော့ဇာကဟာကိလေသာကိုဆော့လွှတ်ရတဲ့တမာတိအတ္တိယူတဲ့နေရာမျိုးလည်းရှိတယ်ပေါ့။ပညာကမ္မတကတာတမာတိတိပညာဝိပဿနာတမာတိတိပညာဓမ္မမဟုတ်အတုံးချထိမ့်သိမ့် ရအောင်ယူတဲ့ပညာထိမ့်သိမ့်တဲ့ပညာအတုံးချတဲ့ပညာဆိုတဲ့ပညာဆောင်းအားပေါ်လာအောင်ကျေကျေပြုတဲ့ပညာဆိုတာကောင်းတွဲပဲ။တဲ့ရင်ရှိပါတဲ့မှာတမ္မာဒိဋ္ဌိဆိုတာကောင်းတွဲဗျ။မိမိတို့အိမ်မှာ၄၀၄၀လုံနေကြတဲ့ဇာဝဲနေရဲ့ဇီးပွားရဲ့လူမျိုးရဲ့အလုပ်ပြင်ဆိုတာကဘာနဲ့တူတယ်လဲဆိုတော့ဘုရားကြီးမှာယထာတဲ့ယထာတွဲကြီးနှစ်တွဲနဲ့တူတယ်။လူစည်းတွဲနဲ့ကုံတင်တွဲ
ဟောဗုဒ္ဓကြီးမှာဆိုကြပါဆိုရတထွဲ့ခြင်းနဲ့တွဲတထွဲ့ကကုံတင်တွဲကုံပစ္စည်းတွေအပြည့်ပဲတောတော်ရထွဲ့ခြင်းချက်ထားတယ်ဘာလို့ရထားလဲမေးလိုက်တော့ခေါင်းတွဲမလာသေးလို့တဲ့ခေါင်းတွဲစောင့်နေတယ်ဆိုပဲတချို့ခီးတဲ့တွေကတပွားပွားမေးနေတယ်ဘယ်လိုလဲရထားမထွက်သေးဘူးလားရထားမထွက်သေးဘူးလားဆိုတော့ခေါင်းတွဲမလာသေးဘူးဗျအဲ့ဒါမျိုးလို့ပေါ့
Mimiro in a man is in Nizin Kana name again, Nalo Lone Jada, Lodi, Madam Yadi. Buddha Jima Yatari, a tatuaji, not to any dure Yatayade, yet Suda, a low yata, Dora Maho, so I yat done it, Abiora. So I did yat done it, eh? And the Yatavi, say Papa, Mapa, Pali, Kanaga, Dawan, be low, Yamabo. Dora Dan, name of Governor, and Mubia Kanaga, Dawan, be low, Yamabo. Down by a secu bow, down by a tub, you let Mingla the Gabo, Yellow Mahodo. Now by a secu bow, now by a tub, you let Mingla the Gabo, then Bien and Zola Michido. Did a pull on show with an empty right young Kansha with Hanya Bay of Saint Choki Agosia and Gote, a job here, a bunyan in another daddy. Dread Chachi, Pataguma, Maya, let ya be she. Gonda doare lechamishi. Hello, Google, curtain, nine, Akuya mediaswa, Mayada, where tatuaji, shate, lobiora, aloya tamaho, son ayata. Tapa gondale aguzia mala, Urava la dula rele, Urava or yataluma, miave, amira. Only the other, oh, now that they will let you got dula, you need lavi. Urava let the yet dula, yami, they will not be a niviami, or the by your piano. Urava the bed, dula, we, they will not the bed, ni laviami. Toto Aguzia, the ever, Bama, Paulo, Mala, and I will be a daddy, Jade, Lobiola. Pelule, my person, let's see it. Pisid, let's see it, and sit in the sea, the man, long lagila, Angel lagila. The tattooji, a janita, woe. Pelule, a tattooji, matra, they will come to Mala, they do come to a song, he did it. Kaundra Sura Adipinya Dhamma Diti Vubyora Yakulo Atan Atta Akan Atta Kalevine Diyana Jara Vi Kaundra Layu Jara Payajamka Yikta Dakhu Kuko Dwabito Achen Akan Atta Dwine Diyalo Atto Jara Vi Kaundra Dwayu Jara Tacho Yogiri Yikta Sati Dwa Kaundra Dwayu Jara Tacho Yakulo Diyagwari Lanaya Tabina, I've been a little congreg, you come a tap, you care, ya. Congreg, eat a my own demo, tap, you care, ya. Ain't Bamadwabu. Bamadwabu, ain't I a tabuji, a mionid, eh? Congreg line or Thomas, a widow. Mionid, a congreg, me, tiger, jam, ye, jan, yana, baby. Tayam, congreg, la, you know, congreg, eat a my own demo, tap, you care, my people, ya, ain't I out there, ma. ဒီသာသာတရားလိုအားထုတ်လဲကောင်းတွဲကြီးရိတ်သာတဲ့ထားပြခရမှာမဟုတ်ဘူးဗျအေးအယောက်တဲဆောင်ရမှာအခုနဗုဒ္ဓကြီးမှာရထားတဲ့ရထားတွဲကြီးနဲ့တွဲလာပြီဗျဟောမှာကောင်းတွဲကြီးတွဲကြီးနဲ့တွဲနဲ့ချိတ်ဆက်လိုက်ရောအော်မရထားလန်အတိုင်းတွဲကြီးဒီကိုတဲဆောင်သွားပြီခီးတယ်ပြောတပြုံးပြုံးနဲ့တို့လိုရာရောက်အောင်သွားနိုင်တော့မှာဟဲ့နဲ့ ຈົ່ງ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 ປິສີໄປຊິນແລ້ວໂຕປິສີດີລູຍາຍောက်ແຕ່ຊົງແນ່ນໍມາຊິປິໂຕປິໂຕຈົ່ງຈົ່ງວັນຕາຈາດີແດ່ເອລາမျိုးລູບໍຍະຄຸລູດຽວກໍນາຢູ່ຈາກແດ່ສຸດແຕມາດິດທີ່ກ້ອງແດ່ດຽວລູອ້າທົ່ງຈາກແດ່ສຸດແຕມາດິດທີ່ກ້ອງແດ່ກໍເອຍາຍောက်ແຕ່ຊົງເອີມາຍາປິສောက်ນີ້ແດ່ຍະຖ້າດ້ວຍຈິນະດ້ວຍແນ່ຫໍດີກ້ອງແດ່ໄຊເສັດໄປແລ້ວຫໍຕະດ
ဒီလာသမားရိပညာမေကွယ်မြေတာလမ်းကြောင်းအတိုင်းစားဝင်နေရေးတွေကဖြောင်းဖြောင်းရေးတဲဆောင်သွားပြီဗျစီးပွားရေးတွေအကုန်လုံးနေပိုင်းရောက်ကြောင်းဗျလူမှုရေးတွေအားလုံးနေပိုင်းရောက်ကြောင်းဗျခန္ဓာနဲ့မကင်းနဲ့လှုပ်ပြီးအားလုံးနေပိုင်းရောက်ကြောင်းတရားကောင်းတွေဖြစ်သွားပြီဗျ ကောင်းတွဲနဲ့ချိတ်ဆက်မိသွားပြီလေဒါကြောင့်တောင်းတာကောင်းတွဲတောင်းတာအင်္ဂအတွဲကြီးကြီးကောင်းတွဲစောင့်နေတာတရားတွေဗျာဒါကြောင့်မအာတိဘူးဗျအလုံးတွေရှုပ်တယ်ဗျနေပြောတာကောင်းတွဲမရှိလို့ပြောတာကောင်းတွဲရှိတဲ့ပုဂ္ဂိုလ်များအပြစ်ဘာပုဂ္ဂိုလ်လို့သိလဲမအားရတရားအလုံးပဲလက်ထဲခံထားတာကုသိုလ်ထုတ်ပဲသာသနာယရဏဂျောကိုနေတဲ့ပုဂ္ဂိုလ်လက်ညှိုးထိုးရယရဏကြီးပဲဗျ ဒါတလဲယရဏဂျောတွေမှာရောက်ရှိလာတဲ့ပုဂ္ဂိုလ်မှန်တယ်လည်းလက်ညှိုးထိုးလိုက်ရအကုန်ယရဏတွေကြီးပဲဓမင်းချက်နေတဲ့ပုဂ္ဂိုလ်
Dana di la bawa na yara na ribe. Se yao nere bogo dana di la bawa na yara na ribe jibe. Langwa nere bogo di la tamari upadana yara na ribe jibe. Yara na jobo ni yara akum yara na jibe. Badana rima ya lado kanda di ya dana kanda mahupa yara na kanda ba. Sikche tono jibare. Badana rima lupi de bogo le to yao lare pisi akonu ha ya dana mahupa akonu yara na ribe jiba. Sikche apota on tom nine. Dadana rima ludia jilare bogo pinsangwe yare a chin a kong long do di yadana mahoba a kono yarana chin vejiva. Dadana rima chumpi yame a chin tasakan litom of pava uya. Dadana rima kanda ha lagapchum yame kanda mahoba uya. Dadana rima yare busy alone lagapchumpi yame busy the yata chama mapava uya. Kumba de tigama kuna ne dia kum jayama babia. A chain there, Hale, a Buddha, a chain jibe. Logama, a carbi bogum yaga. A katama bitterly, in Banacha, Rusa, Divian Kisa, Jing, a bolade, a kama. When I buy Zoko, Nai, Komani, Kuseka, a chain mangala, San Ojima, Kenya, and Sadivian Boya. Looking it in the Tama, bit of mangala, San Ojin, Jinja, Jadia. Hardy, Dalanado, Dream Maro, a chain day, mangala, San Ojin, Jibe. ตาลนาเรมาปยัตตระตะเฉิงมามาปาวุญญาก้องด้วยเวตองเนตะเมนซาเลเรเฉิงมงคลสันโนจิมาเคเมียดานะติละภาวนาทุจีบาเคเมียตะเมนฉะเลเรเฉิงตะเมนฉะเลเรเอ็งเฉิงมาอะเปสันโนจิงเปียมีมงคลสันโนจิมาเคเมียดานะติละภาวนาทุจีดิบาเคเมียมิตาจุเอเจนเจนจุยดาปโยจิยาก้องเนอลุปวยจิดิบาเคเมียเนปอยุดาเยวุปัตตนาอัตติอะปิบาบาเรเคเมีย ဟောလန်းသွားနေတော့မင်္ဂလာစံတော်ချင်းကျင်းကြပြန်ပြီမင်္ဂလာစံတော်ချင်းမှာခင်ဗျာဘယ်လန်းညာလန်းချစ်လန်းတဲ့မာတိလသမာဓိဝိပဿနာအတိပါပါရခင်ဗျာမလို့ပါစေနေခင်ဗျာဟောအနာယောဂလေးနှိမ့်စက်ခံရတာတောင်းမှမင်္ဂလာစံတော်ချင်းမှာခင်ဗျာဟောတာတိလသမာဓိဝိပဿနာစွမ်းအားတွေပါခင်ဗျာဟောကိလေသာလေးဖြစ်လာရင်တောင်းမှမင်္ဂလာစံတော်ချင်းကျင်းကြပြန်ပြီ မင်္ဂလာစံတော်ချင်းမှာခင်ဗျာရှစ်စိတ်ပြည့်ပြီးနောက်စိတ်တည်တိုင်းအပူစင်အာယုန်နှစ်တည်တိုင်းတည်တိုင်းအပူစင်ကိုမဖြစ်ပြီးဖြစ်တိုင်းတည်တိုင်းအပူစင်ကိုဘေကသမာဓိတိခေါင်းတွယ်လေးနဲ့တတိတာဂိုင်းတာဂိုင်းတာဟောတာဘာဝနာဗျာကိလေသာတောင်နိဗ္ဗာန်ရောက်ကြောင်းဘာဝနာကောင်းဖြစ်အောင်ပြောင်းဝင်လို့ဖြစ်နေတဲ့သာသနာသံပတ္တိခေတဲ့ရောက်မင်္ဂလာစံတော်ချင်းကြီးပဲတဲ့ပြတ်တာတဲ့ချဲ
ဒီတော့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 
Yadi. Hadi Badanji Zuzai to Jaunchi to where comes Amadwe Pia Babi Tati. Pahtan Soda Penle Liba Tema Tapa Abawe Penle Jewane Penle Limio Shide Deka Asomate Somamimbia Yonan Kanda Tandia Kanda Mipenle Tandara Pagra Kanda Penle Loko Hadi Kanda Yonani Beru Asagate Soda Asale Meshi They are alone, my love, the Bogo Bero, so mellow as songs Rale Mano Maya. A summer day, so mammy, Bian Yonan Kanda, Tandaya Kanda, Mipinle, a wizard and not a yo, did your Kanda. Down where Dwama, Dwamelule Mamma, Yau where Dwamelule Mamma, yeah. I'll say Melule Mamma, if you aboard the Melule, a deep itchia, pure Luga, my shit. กิริตาลิตยะญโญจิยะญโญปิรตันตยะไล่ลิเตมากมกมะเนสงจีสังจีเนญโญปิรณีเดบวคันตันตยะฮอดะกะเป็นเลจิตะคูเจวนล้นลุเป็นละก็เป็นเลก่อละกาลมะเมลัมมะเมยะไล่ฤทธะทุละยิเป็นเลยิเป็นเลสละปากะระกาลมะเมยะ
lan le me ya lai lu ya le tha amadan je wan de jam lo ye pen le ji ko le be tamot ya ji ko le be pen le lo kho de naw de myo ga ni so yo pyo ni je wan patan mye pen le patan ama ga do taya pen le so da ga phaya ye ho cha de pitika thong bon a long ko pyo da ai de ma athu a pi patan jan ji pyo da ananda ne ya che ye che de lo ma so na lo je wan de ananda ne ya patan jan ji da jao je wan lwan lo pen le lo kho de she ga pen le na khu ga do ma ku da ye myauk me myo me patan pen le ga ma myo ba wo ma myauk ba wo je lo da pen le kho da ba she ya tan le ya pen le ga le ma ku da ye myauk me myo me Bagari ye pen le ji ga le ma ku da ye myauk me myo me patan pen le ro yat sa bya ye taya sa ga pen le ro ga do ma ku da pe me ma myo ba wo ya ma myauk ba wo ya ku da khat da ye le be so a kaung yu de ananda ya ba de တခါသတုဒ္ဓကတရားလုံးစုံအကုန်သိမြင်ဘုရားရှင်ဤဉာဏ်အတိထူးပြီးဉာဏ်ပင်လဲဘုရားရှင်ရဲ့တပ္ပညုတဉာဏ်တော်ကြီးကဉာဏ်ပင်လဲဒါလည်းကြည်ဝန်လို့သာပင်လဲလို့ခေါ်တာမမြုပ်ပါဘူးမမျောပါဘူးဗျာမြုပ်သူမျောသူကိုတောင်းဝင်ကယ်ဦးမှာပါဝင်ကယ်ပေးဦးမှာပါတရားလုံးစုံအကုန်သိမြင်ဘုရားရှင်ဤဉာဏ်အတိထူးပြီးဉာဏ်ပင်လဲပင်လေလေးပါကျယ်ဝန်းညာထူးခြားအံ့ဩဘွယ်ပင်လေကျယ်ဝန်းနဲ့ပင်လေကြီးလေးမျိုးမှာပဋ္ဌာန်းဆိုတာအနန္တနယအဆုံးအပိုင်းချမရှိသောကြောင့်ကျယ်ဝန်းသောကြောင့်ပင်လေအဲ့ဒီပင်လေကြီးကိုမိမိတို့ကမြတ်စွာဘုရားပြည့်တဲ့ဉာဏ်မျက်လုံးလေးတက်အတိဉာဏ်လေးတက်ဆင်းပြီးတော့မှဝန္တာအာယပူဇော်ကြရောကြဆွမ်းအားရယူကြပေါ့ဒါလေးလိုက်ဆိုကြအစမထင်သုံးမမြင်ပြန်သုံးမမြင်ပြန်ရုပ်နံခန္ဓာသုံးနံခန္ဓာတန်တရားတန်တရားခန္ဓာမြစ်ပင်လေခန္ဓာမြစ်ပင်လေကံလည်းမမြင်လမ်းမမြင်ရလိုင်းတွေထထူးလှရေပင်လေနိဇုံရောပြွန်နိကျေဝံပဋ္ဌာန်းမြစ်ပင်လေတရားလုံးစုံအကုန်သိမြင်ဘုရားရှင်ဤဉာဏ်အတိထူးပြီးဉာဏ်ပင်လေပင်လေလေးပါကျေဝဉ္ညာထူးခြားအံ့ဩဘွယ်အစမထေသုံးမမြင်ပြန်ရုပ်နံခန္ဓာသံတရားသံတရားခန္ဓာမြစ်ပင်လေခန္ဓာမြစ်ပင်လေကံလည်းမမြင်လမ်းမမြင်ရလိုင်းတွေထထူးလှမရှိပင်လေနိဇုံရဲ့နိဇုံရောပြွန်နိကျေဝံပဋ္ဌာန်းမြစ်ပင်လေတရားလုံးစုံအကုန်သိမြင်ဘုရားရှင်ဤဉာဏ်အတိထူးပြီးဉာဏ်ပင်လေပင်လေလေးပါကျေဝဉ္ညာထူးခြားအံ့ဩဘွယ်အစမထင်သုံးမမြင်ပြန်ရုပ်နံခန္ဓာအန္တယခန္ဓာမြစ်ပင်လေခန္ဓာမြစ်ပင်လေကံလည်းမမြင်လမ်းမမြင်ရလိုင်းတွေထထူးလှရေပင်လေနိဇုံရောပြွန်နိကျေဝံပဋ္ဌာန်းမြစ်ပင်လေတရားလုံးစုံအကုန်သိမြင်ဘုရားရှင်ဤဉာဏ်အတိထူးပြီးဉာဏ်ပင်လေပင်လေလေးပါကျေဝဉ္ညာထူးခြားအံ့ဩဘွယ်ဟိုရှိတော်ကမဟာဂတိကမိယဒိဋ္ဌဒတ္တာဆိုတဲ့ဆရာတော်ဘုရားကြီးတပါးဒီဘောကနေပြီးတော့အိန္ဒိယမဟာဘောဓိပင်ဖူးဖို့လို့
ตะเป็นบ่จีเนี่ยเปลเลยอยู่เพียบิมาจั่วတော်มูเลยเป็นบ่จုံเนี่ยจั่วတော်มูเลยเป็นบ่อพอแทกก็ซี้พี่รอตั้วไล่ตาเปลเลอเลไว้หยอดไปแล้วเปลี่ยนเลยจีเลป๋ามาไม่เหยียวชื่อเหมียวจีเลป๋ามาไม่เหยียวเปลเลยจีเลป๋ามาไม่เหยียว အပေါ်မော်ကြီးလည်းကောင်းကင်မဲ့အောက်ငုံကြီးတည်းရေးပဲရှိရေးရလဲညင်ညင်လေးတွေမဟုတ်ဘူးလိုင်းနေလိုင်းနေထားလိုက်တာတခါလဲလိုက်လိုက်ပြီးတော့ထားတယ်လိုင်းကြီးတွေတခါလဲရေးပြင်းကြီးမှာပန်းမွေနေခင်းထားသလိုပဲအဲ့လိုရေးကြည့်ပဲမြင်နေရညာရှိတဲ့ပုံပုံများရလေတွေ့တဲ့အာယုံဟာတရားကြီးပဲ ထာယံကိုမျိုးခုနပြောတဲ့သမ္မာဒိဋ္ဌိကောင်းတဲ့ရာဒါပြောတာပေါ့ကောင်းတဲ့ပါသူကတွေ့ကြတာဘယ်သွားတဲ့ယထာကြီးပဲဗျာတရားလမ်းအတိုင်းကိုကိုချမ်းသာအောင်ဆောင်ရွက်ပေးနိုင်တဲ့အင်အားရအောင်ယူနိုင်တာကြီးပါပဲတာယံဆရာတော်မဟာဂတိကမိယာဒိဋ္ဌတတ္တဆရာတော်ဘုရားကြီးကလည်းပဲကိုမှရှိတဲ့သမ္မာဒိဋ္ဌိမျိုးလုံးနဲ့ပယ်လေကြီးကိုကြည့်လိုက်တာ ပဲကြည့်ကြည့်ကံလည်းမမြင်ရဘူးလမ်းလည်းမမြင်ရဘူးလိုင်းလုံးကြီးတွေလိုင်းလုံးကြီးတွေတခါတည်းထပြီးတော့မှလှိပြီးတော့သွားနေကြတာဒါတွေပဲမြင်နေရတယ်မြင်နေရတော့ဆရာတော်ဘုရားကြီးကပဋ္ဌာန်းကျမ်းကိုအမတ္တမလေ့လာမှုများတော်မူတယ်ပဋ္ဌာန်းကျမ်းအလွန်အလေ့လာများတဲ့ဆရာတော်ကြီး ရည်ရည်ကြည့်ပြီးတော့ပင်လေကြည့်ပြီးတော့အသိဉာဏ်ပေါ်လာတယ်။အော်ပင်လေကြီးကျက်လိုက်တာ။လောက်လုံးကြီးကျက်လိုက်အကောင်းလိုက်တာ။ကောင်းပြီ။ဟောဒီငါမြင်နေရတဲ့ပင်လေကြီးကပဲကျယ်ဝန်းသလား။အခုမြင်နေရတဲ့ပင်လေရဲ့လှိုင်းကြီးတွေကပဲပြင်းထန်သလား။ရဇဗျာဟောကြားတော်မူတဲ့ငါလေ့လာသင်ယူထားတဲ့ပဋ္ဌာန်းကျမ်းကြီးကပဲအကောင်းသလားပဋ္ဌာန်းကျမ်းကြီးကပဲကျယ်ဝန်းသလား။ กูหากูอติสิทธิ์เนี่ยเมกูหากูอภิเท่าแหละมากูเนี่ยเนี่ยก็ไปเลิบิเลดาเปเปกูไปជីជីบาสูบามาไม่เห็นละออกกันแล้วไม่เห็นแล้วไม่เห็นออกเปเลยิใต้เจวนเนี่ยเจวนเหล่าไล่เตเลเรียแล้วถะโลเนี่ยฮะนี่เปเลยิเนี่ยฮะนี่เปเลยเดิมมาชื่อเนี่ยไล่ไล่ตะกูជីเนี่ยงาน้าแหละเตยอยู่ได้ ပဋ္ဌာန်းကျမ်းကြီးပဲဟာပဲဥစ္စာကပူเจဝန်တယ်လေဘယ်ဟာကပူအကောင်းတယ်လေစဉ်းစားလိုက်တာအဖြစ်လေးပေါ်လာတယ်။အိုးပင်လေကြီးကကမ်းရှိပါတယ်လေဝိလို့မမြင်ရတာပါ။အောက်မှာမြေကြီးရှိတယ်အပေါ်မှာကောင်းကင်ရှိတယ်တဖက်မှာစိတ်ကြဝလာတောင်ရှိတယ်ဟောတဖက်မှာကမ်းရှိတယ်ကမ်းရှိလို့ပဲငါဟောဘက်ကတင်မောကြီးကတွက်လာခဲ့တာပဲကိုဟဲ့ရှေ့လည်းကမ်းပဲဆိုင်ဥမ္မာဘောကမ်းရှိလို့ပဲအဲ့
ကိုယ်တော်ကနေပြီးတော့တင်းမောထွက်လာခဲ့တာကန်းရှိလို့ပဲမဟုတ်လားရှေ့ကိုသွားပြန်တော့ဟောကန်းကိုရောက်တော့ဒီတင်းမောကြီးဆိုင်အောင်မယ်ဆိုကန်းရှိလို့ဆိုင်နေတာပဲပေါ့ဝိလို့မမြင်ရတာပါကန်းရှိပါတယ်အပယ်ကြိုက်ရှိပါတယ်ရဇဝေရရဲ့တပ်ပညုတ္တဉာဏ်တော်ကြီးကိုအရင်ခံပြီးဟောကြတော့မူခဲ့တဲ့ပဋ္ဌာန်းဒေသနာအနန္တနဲ့အကျဉ်းကြီးကတော့ ချက်ချင်းချက်တော့မဆုံးတဲ့အောင်ကျေဝန်းတဲ့ကမ်းမရှိတဲ့ကျမ်းကြီးပါလားအဲ့လိုစဉ်းစားလိုက်တာဟုတ်တယ်ငါဆုံးဖြတ်တာမှန်သွားပြီကိုယ့်ဟာကိုယ်သဘောကျမဆုံးဖြတ်တာမှန်သွားပြီငါဆုံးဖြတ်တာမှန်သွားပြီညံပင်လည်းလူခွေတဲ့တပ်ပညုတ္တဉာဏ်တော်ကြီးနဲ့ဖော်ထုတ်လို့ထားခဲ့တဲ့နရပင်လည်းလူခွေရတဲ့ဟောဒီပဋ္ဌာန်းကျမ်းကြီးဆိုတာအဆုံးအပယ်ကျမ်းမရှိချက်ရင်ချက်ပြောက်ကျေဝန
ပြည်တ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 ပွားဖွားဖြစ်စဉ်းစားလေးတရားဘုမကြီးညိုတဲ့စိတ်တွေပေါ်လေစဉ်းစားလေးဘုရားဘုမကြီးညိုတဲ့စိတ်တွေပေါ်လေစဉ်းစားလေးပညာနဲ့လွတ်လွတ်နဲ့နဲ့ပေါ်ပေါ်လို့လာလေအဲ့ဒါနဲ့ဝမ်းမြောက်ဝမ်းသာပြည်တည်တည်ဖြစ်ဒါလေးကိုပဲအခြေခံပြည်တည်ကိုခွာရလာတဲ့ငြိမ်အေးငြိမ်သက်ကြီးလင်အေးချမ်းမှုအခြေခံသမားတွေဘောင်းဖောထုတ်မြင့်တဲ့ဝိပဿနာပွားတယ်တဲ့ဗျ
Belaji Lekugo, Seroji Kunira. Landia Belaye, the Gate Bagari, ye Belaji, ye, Patam Belaji, ye. Payaji, ye, Babinu Danyan, ye were my own Bubido, Yan Belaji, ye. Then Boba, leave your Belaji Lekugo, Seroji, Nanet Kunibare. Alane Ubadanapa, Ubadanapa, there's that Yazagane, Joy and Kanda, Video, Y Ponjida, Kanda, Dibiji, Ponjida, Kanda, Yomian, Nanjazaji, Ponjida, Mimiro Inga Haria, Kanda, Mimiro Inga Haria, Yomian, Nanjazet, Piamabo, the Nanrain Wabiadi, Tio, Nato, Yimabo, Bozuda, Dura Lepazin Bamebo, Abin Dira Lepazin Bamebo. ကိုအကြောင်းတော်တည်ခြင်းမှာတည်မှာလေခေါင်းတွေကပါမမမဟုတ်ပဲဘုဒ္ဓသာသနာကရထတဲ့သမာဓိတိခေါင်းဘဲကိုရထတဲ့ပုဂ္ဂိုလ်တွေသမာဓိတိညံမြလုံးကိုရထတဲ့ပုဂ္ဂိုလ်တွေခန္ဓာတည်ပြီးခေါ်တဲ့ယုံမြင့်နံကြားဆက်ကြီးဖွင့်ကြည့်တတ်တယ်ဆရာတော်မဟာဂတိကမိယတိတတတ္တဆရာတော်ကြီးခန္ဓာတည်ပြီးကြည့်ဖွင့်ကြည့်နေပြီဗျာဩအကြောင်းရှိလို့ဖြစ်အကြောင်းရှိသလိုဖြစ်အကြောင်းရှိသလိုဖြစ် ยุคนั้นสุภาษิตบาล่ะคันนาก็แลเปลี่ยนได้บะเลจนเราไม่ยุคเปษิบาได้ครับเนี่ยนามเปษิบาได้ครับเนี่ยงาเรางาหาเราจนเราแท้ไม่ป่าวครับเนี่ยดาริยะสกาบาครับเนี่ยตะแกชิดาจนเราไม่ยุคเนี่ยนามเปษิบาได้ครับเนี่ยอาจารย์ชิดโลอาจารย์ชิดแล้วอาจารย์ชิโลตาป้อเนจะอย่าบาละป้อเนจะอย่าบาได้ครับเนี่ยอาจารย์แม่โมบก็ตูหาตูลาจะลาได้ทุกข์มาไม่ป่าวครับเนี่ยผิดเลยแล้วกั้นตัดฉินเลนี่เปียอัจฉินซิเดี๋ยวฮ้อโลเปียอย่าบาได้ครับเนี
ပါဒနာအခန္ဓာကိုကြံ့ခံပြီးအသုံးချပါခင်ဗျာ။ဆိုင်ဝင်တဲ့ဘေးပြီးတော့အပိုင်ပေးတာတခုမှမပါပါဘူးခင်ဗျာ။ခန္ဓာတီးပြီးကြီးဖွင့်ပြတာလေ။ပထမလိလထားတဲ့ဆရာတော်ကြီးကဟုတ်တယ်ခန္ဓာညာဆိုင်တုတ်တန်းပညာရဥပ္ပလေတရားပစ္စည်းနာပစ္စယောပညာလက်တွေ့တော့ခန္ဓာရဲ့အရှိဒီ ညောင်ကြီးလိုရတယ်။အော်ဟိုကလိုင်လုံးကြီးဒီလိုရတယ်။ထလိုက်အောက်ပြောက်သွားလိုက်ထလိုက်ပြောက်သွားလိုက်အမျိုးမျိုးပြောင်းလဲနေတယ်လို့ပဲ။အငိမ့်မနေကြတယ်လို့ပဲဟောဒီခန္ဓာကိုယ်ကြီးရလဲတဖြုတ်ဖြုတ်တဖြုတ်ဖြုတ်ပြောင်းလဲလို့ပဲအချိန်မှမငြိမ်ကြဘူး။တန်တရာခန္ဓာပြန့်လဲကြီး။အမြဲတမ်းတလှုပ်လှုပ်တရွာရွာနေပြောင်းလဲနေတာပါလား။တေချာကြီးအစွဲတွေရော့အစွဲတွေပြုတ်စိတ်နဲ့အဘူကွာဝ
ပြောတော့ဒီလိုပဲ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 ဒ
ပထမနဲ့ဆက်သွဲစဉ်းစားတာဖြစ်တော့ကြညံပင်လေလေပဲကူးတယ်လို့ဆိုနိုင်တာပါပဲပင်လေကြီးလေးခုတပြိုင်တည်းကူးပြလိုက်တာယဟန္တာဖြစ်သွားတယ်တောဓမ္မဂတိကမိယတိတတ္တဆရာတော်ဘုရားကြီးဒီဝိပဿနာဥပဿနာဘာဝနာကိုဝတ်တဲ့ဘာတို့ပွားစီပဲအရဟတေကိလေသာကုန်ခန်းတဲ့ယဟန္တာဖြစ်နိုင် ပဋိဒါတိဘဂဝံမတွေ့တိခဲ့ပါပြီတော့တည်းပါလာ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 းပ
ปิสิกังสุอมโยมโยเพียงจองจุเสตวะนิสงเฉอั้นบวยเมปะทันเหตุปิสิอารัมณปิสิซะเดปิสิอกังสุริจองจุเสตวะปิโรมาฮอทาเดจัญจิဖြစ်တယ်จักปะทันလောက်ခေါ်တယ်ปิสิกังสุอมโยมโยเพียงจองจุเสตวะนิสงเฉอั้นบวยเมปะทันนอกตะမျိုး က တရားကောင်းစွာအမျိုးမျိုးကိုကြောင်းကျိုးဆက်ကဝေဖန်ရာထူးတာမြတ်ပဋ္ဌာန်း
Kuduri a guduri zare dia gongari dia sudari. Asu a gong mahode. Abiagada diari, erari woti di chaja. A jow a jew set way below webam hoja tare, jumpilule patanlo kore. Dia gong su a mumu go jong joseka webaya tuda mia patan. Dia lozo a gong di men payashe inya a di di si mia patan. พระญาติเนี่ยญาณโญจีเนี่ยล่ะเจ็ดซ้ายอ่ะบ่ตามมาปกโกเนี่ยญาณเนี่ยเจ็ดซ้าลงไม่อ่ะอมตะเจวนเนี่ยพระญาติเนี่ยญาณโญก็เลยอนันตเนี่ยอนันตญาณโญจีปฐานเนี่ยแหละอนันตเนี่ยเฉยๆแล้วไม่ส่งแนวเจวนเนี่ยจานจีเนี่ยสบายญาณโญจีอ่ะที่ปฐานเนี่ยไถ่ตันไล่ถ่าพะยาสุดะเนเนพะยาผิดภิกขะจักรัตนกระโคได้ยรณสายเองโนมา ပိဓမာခုနှစ်ကြံသုံးတက်ခဲ့ခြင်းတို့ကမဟောမီသုံးတက်စိတ်ဖြင့်သုံးတက်ခဲ့ခြင်းတို့ကရှေ့အပိဓမာ၆ကြံနှလုံးသွင်းစင်ခြင်းတို့ကယောင်ကြီးတော်မထွက်ဘူးပဋ္ဌာန်းကြံစင်ကြံနှလုံးသွင်းတဲ့အချိန်ကြတော့မှယောင်ကြီးတော်ထွက်တယ်တဲ့မြတ်စွာဘုရားဉာဏ်တော်ကြီးကဒီကြံခြင်းနဲ့လိုင်လျောကြီးတွေရှိလိုက်တာဗျာဆိုတဲ့အနေနဲ့ယောင်ကြီးတော်ထွက်တယ်တဲ့ ဒါကြောင့်တရားလုံးစုံအကုန်ပြည့်မြင်ဘုရားရှင်ဤညာအတ္တိတိရှိမြတ်ဗုဒ္ဓစဉ်းစားစဉ်းကြံရွတ်ပွားလျင်စွမ်းအင်အမခံညာတော်အနန္ဒစွမ်းအားတော်အနန္ဒပြည့်တော်ပေါ်ပေါက်လာတဲ့စွမ်းအားအနန္ဒပြည့်တည်ရှိရာပဋ္ဌာန်းကိုမိမိတို့ရဲ့တတ္တပညာအားဖြင့်စဉ်ခြင်းစဉ်းစားနှလုံးသွင်းကြမယ်ရွတ်ကြပွားကြမယ်ဆိုရင် တခြားလုံးမဟုတ်သေးဘူးလေပဋ္ဌာန်းဆက်လေးပစ္စည်းလေးစောင်းပြီးတော့သွားလေရအောင်လို့နေ့စဉ်ရွတ်ပွားရင်တောင်မှစွမ်းအင်အမခန်းအောလုံးမကုန်တယ်လားအောင်စွမ်းအားများအန္တရာယ်ကင်းခြင်းအနှောင့်အယှက်ကင်းခြင်းအပူငြိမ်းခြင်းအတိညာစင်ကြဲခြင်းစိတ်တည်ငြိမ်ခြင်းစသည်ဖြင့်ပြောလို့မကုန်တယ်လားအောင်စွမ်းအားရများကြီးပါဒါလေးလေးလိုက်စုရပစ္စည်းကောင်းဆုံး အမျိုးမျိုးဖြင့်ကြောင်းကျိုးဆက်သွဲနေဆုံးချက်အံပွဲမြတ်ပဋ္ဌာန်းတရားကောင်းဆုံးအမျိုးမျိုးကိုကြောင်းကျိုးဆက်ကဝိဖန်ယာထူတာမြတ်ပဋ္ဌာန်းတရားလုံးစုံ အကုန်တိမြေအယရှင်ဤယံအတိတိရှိမြတ်ပဋ္ဌာန်းစဉ်းစားစင်ခြင်းရွတ်ပွားလျက်စွမ်းအင်အမခံပစ္စည်းကောင်းဆုံးအမျိုးမျိုးဖြင့်ကြောင်းကျိုးဆက်သွဲနေဆုံးချက် အံပွဲမြတ်ပဋ္ဌာန်းတရားကောင်းဆုံးအမျိုးမျိုးကိုကြောင်းကျိုးဆက်ကဝိဖန်ယာထူတာမြတ်ပဋ္ဌာန်းတရားလုံးစုံအကုန်တိမြေအယရှင်ဤယံအတိတိရှိမြတ်ပဋ္ဌာန်း စဉ်းစားစင်ခြင်းရွတ်ပွားလျင်စွမ်းအင်အမခံပစ္စည်းကောင်းဆုံးအမျိုးမျိုးဖြင့်ကြောင်းကျိုးဆက်သွဲနေဆုံးချက်အံပွဲမြတ်ပဋ္ဌာန်းတရားကောင်းဆုံးအမျိုးမျိုးကိုကြောင်းကျိုးဆက်ကာ ဝိပန်ယထူရမြတ်ပဋ္ဌာန်းတရားလုံးစုံအကုန်တိမြေဘုရားရှင်ဤယံအတိတိရှိမြတ်ပဋ္ဌာန်းစဉ်းစားစင်ခြင်းရွတ်ပွားလျင်စွမ်းအင်အမခံဒါကြောင့်မလို့ပဋ္ဌာန်းဆိုတာ စွမ်းအားအမတ္တမှာကြီးပါတယ်တကူစွမ်းအားအမတ္တမှာကြီးပါစေတယ်မိမိတို့ရဲ့ခံတွဲယရဏခံတွဲနေဖြစ်ယရဏပါဇတ်တွေဖြစ်မိမိတို့စိတ်ယရဏစိတ်တွေဖြစ်စွမ်းအားရရတော့နေစဉ်နဲ့မြတ်ပဋ္ဌာန်း 24 ပစ္စည်း
Nazalibi Zura Batanja Aruya Gauzin Lili, Eddie Gauzin Lili. You're not in Dawabe, so Ariam Yajabal. Yakulo, Batan Yobody, Batan Nayobody, Jemba Bido Nishi Yemia, Najaja, Meso, you know, because Yamlobus on Ariam Yajibo. Yajabu, Lenotam Haya, but about here letter Doma. Language to go, Dema, a bit of my, I won't sound yet as Yaro Naba. Neither language Dema. But I bow away a bit of my corner jungle. Yup, I'm Torazero Mujade. Hey, language Dema, Lebe, Lenoli, a cow higher love she did. Leno a cow higher love she did. Lenoria, Yaro Naba. But I bow and beat a marriage, your dog. So the man of them at Hula, they would be Nizanemia, Najaya, Pamiaro, Tati, a kite of Oya. Saromia, a dad, daddy, daddy, Pina, daddy, Mita, daddy, the palm, her boat. Payaya, loving you, Daniel, or G, ma, portal, laddie, the Aroyala, and Ozia, Jiji, your dog. Then she thought the one near Chijar, Lenoria, na, Lenoria, a bit. Takai Maboli, Yetoromia Lado. Hey, not Tom look on later, no. Pazaga Romabioja would say, nay, not Tom, Lenolid. Siado Ajemia Naba, a bit of my woe, yet Androzero Mujade, a kama, Lenolid, nay, Bima, a bit of Maria, Patani, Najade, not Tom Yade, not Tom look on later, eh? Each and later, eh? Togo Mode at the Lemo, Togo Chincho at the Lemo. Bulong Zid at the Lemo, not on the Kaumala. A senior Jina Ba, a bit of my yoke, but under your dead, Chimanya, not on ya. Kudu, I could do through the yoke, Makueva. Taha Gone, the Hamagong, the Lord and Namale Babu. Not on a collector, the dear Dilagli Nebe. Need and through Nama. But I'm done, bit of my done, yeah, do let up. Two damn dinya, you got it, they're busy enough, busy, oh, two damn, yeah, loom holding, oh, Teresa, no, Jesus, you, yeah. Teresa, yeah, dima doma, a deep dinya, lady, bola, or Jesus, you let it. Nizya name, yeah, Tony, oh, Nani, yeah, Leno, lady, no, not Buleja, hello, to call mommy, she who, yeah, Titan, I who, yeah. They answer that, Titan, who are trigger, Yarana, they who, yeah. But Titan Nebugo, present on Napure, Napuja Mabo. Leno Lady de Gaum, and Napuleta, hello, my pure Uvia, nay, not on ya. Eddie took that at Jesus to let that Pinya Panetia busy enough, busy all. So did Piaju, Guerlo, or Dwarre, a comma. Leno, Ayalo, a colo, Napu, Jump there. They are Naya Jesu, but Hanni Naya Jesu. And I could do the aquarium, who they were going to bring that down to the bounty. Go to Agu to the aquarium, we believe. They have a lot of sun, they go and now we believe. Go to Adidiane, Sawita, Zuro. Bobiroma, Akuzia, Pimapo. Nadima, Pilata. Korma, Viana, Gadva, Viana, Sueja, Nadima, Dinazid, Nikanza. Egorma, Via letter, Jaro. Allo, Mudang, Haya, Lapsija. Ajin Daribodraya Tama, Sentari Bodraya to go, Tati Haribo, Jinu Lolo, Sentari Bodra Maya Hamju, Tabeka, Sentari Bodraga, Adi Yahangaya, Pidama, Payatama, Jinuli, then you, Majin Majab, Jamiro, Pocha, Adi Yahangaya, says some credit, Pidama, Diniti, Majin Majet, Tidanaha, Edabe, Taurin Damahore, Payahore, Diago, Jer Lolo, Ludim Sound Mahood. Sentari Buddha, Abaya Hoda, Jagano, Jim Lono, Namade Babu. Sentari Buddha, Majimaja, Jan, Chevido, Holo, Eddie Lindo, Dangaya, Buaga. A bit of a Nagaya, Buddha, Yahando, Apangaya, Sensei, Bucha, then you got a dignity, a bit of a master. Dijanita, Jambalita, Tajo, Tayan, Nayade, Jesuva, Amadan, Jide, Nale, Bido, Wamia, Wanda, a tea, saying, I owe you, Good to the Yah on Boa on Yuzaja Maboya. Tayam Gada Bonya Dambu, a Pito Gamu, Gidi, a Chico. Gada Bonya Dambatan Jesu, Sai, two young Chiji, where Yakamza, Boa Dolu, the Gogo.
Pandita Behasa Shigondo Pinyashi Tura Gondoti Patantanti Gonsa Madre Chimono Mujali Gondati Ketanai Piva Vivia Edo Lembatan Jesus and Yetudia Jana Jada Madonna Mengalan Gamusa and Yatia. Pay a book at the Lunin Jarigon, you chant and Najiba to the Pizunya, Pilian, Janja, Mama Janja, Tata, Jugo, Shinja, Aguzia, Kamuku, and the Atuba, Juzan, and Rajali. Tabawa, Lodia, Son, Abin, Dinja, and the Ajan, Jojans, and Ninjavi. Mahagadi Gamia did that, that does Yarobiajito, when Zaya, I think at that, and Nibamia go Raguzo, a jin. Lame ever a dinja, jin, or had the whole of your mouth, you lay yellow and Ninjava see come the day.